bright and elegant ယူရတဲ့ပြန်ရွှေ့ကျူစုလိုက်ပါတယ်ဒီဘက်မှာဆိုရင် T-shirt အနက်ရာလေးကိုဂျင်မောင်းပြီးလေးနဲ့ဘလို့ fashion ချက်အောင် smart ဖြစ်အောင်ဝတ်ဆင်မယ်ဆိုပြပြပါပုံစံလေးပါ T-shirt အနက်ရာလေးကိုဂျင်မောင်းပြီးတဲ့ကိုကျွန်တော်ချင်ကိုယ်ကခမ်းမလိုက်ကောင်မလေးချက်ပြအောင်ဒီတော့ကွာလေးဘောင်းမီလေးချက်မယ်ပြီးတော့ကပတ်လေးမထားမယ်ဆိုပြီးတော့စောင့်ကြည့်တယ်ပို့ပြီးခမ်းမလိုက်ပို့တယ်ဒင်းကြီးကဖွားရဲလို့ခုကိုလုံးချင်းမရှိဘူးတဲ့festival ပွဲတို့ class တို့ဘားတို့သွားတဲ့အချိန်မှာကိုအင်ဂျီနဲ့ရောက်ပြီးတော့ဘောင်းဘီအပြာရောရွှတ်ထားပြင်မယ်ဒီချက်ပကပို့ပြီးတော့ fancy ပို့ချအောင်ပို့ရမယ်ပို့ရိုက်ချင်လားယူပုံစံရိုက်ချင်ပို့ထုတ်လေးဆောင်းလိုက်တော့နော်ရှိမယ်လို့လည်းထင်ပါတယ်ဒီအင်ဂျီတစ်ထည်လေးကိုဘိုးအပင်နဲ့ပခုံးမတင်မယ်ဆိုလဲစတိုင်ဖြစ်လာပါ့မယ်ဒီလိုဒီအင်ဂျီဘိုးပွားတစ်ထည်လေးကိုလည်းဘိုးအပင်နဲ့ဒီလိုလက်ကိုထည့်ပြီးတော့ဒီလိုနေမယ်ဆိုလဲစမတ်ကြပါ့မယ်ညီမငယ်လေးတွေ shopping ထွက်တဲ့အခါကျရင် t-shirt နဲ့လေးနဲ့ဂျင်းမောင်းပြီးလက်ပြလေးကိုမပါမဖြစ်ဝယ်ကြအောင်နော်